လွန်ခဲ့တဲ့နှစ်ပေါင်း100အတွင်းမော်တော်ကားထုတ်လုပ်မှုကဏ္ဍတွေမှာတိတာထူးခြားတဲ့ပြောင်းလဲမှုတွေမဖြစ်ခဲ့ဘူးလို့ပြောပြလာသူကတော့မော်တော်ယာဉ်တီထွင်ဖန်တီးထုတ်လုပ်သူကေဗင်စင်ကပါ It took too much time ရင်းရပြအချိန်တွေအများကြီးယူငွေရင်းနှီးတွေအများကြီးရင်းနှီးပြီးတော့ဘာမှထူးခြားပြောင်းလဲလို့မရတဲ့စက်မှုလုပ်ငန်းတွေမှာပဲအချိန်တွေငွေတွေအကုန်လုံးကိုပုံရောက်ထားတော့အဲ့ဒီတော့အရန်အန်တီရဲ့များလုံးခဲ့တယ်ဗျဒါတွေကိုပြောင်းလဲပစ်ဖို့အတွက်စင်ကာနဲ့သူ့သားလူကတ်စ်တို့နှုတ်ဟာတမယိုးကြကားအစိတ်ပိုင်းထုတ်လုပ်နေကြပုံစံမျိုးမဟုတ်ပဲ AI လို့ခေါ်တဲ့ဉာဏ်ရင်တုနည်းပညာကိုအသုံးပြုပြီး 3D ပရင်တာတွေနဲ့ပေါင်းစပ်မှုပြုလုပ်ကာအရင်ကားအစိတ်ပိုင်းတွေထက်ကိုအလွယ်တကူဖန်တီးပုံဖော်လို့ရတဲ့စက်ပစ္စည်းတွေကိုထုတ်လုပ်လို့နေပါတယ်တကယ်လို့ခင်ဗျားအနေနဲ့ဒီအစိတ်ပိုင်းကိုပြောင်းချင်တယ်ဆိုရင်ခင်ဗျားပုံသွင်းဖို့အတွက်မိုးအစ်စ်လိုပါတယ်အဲ့ဒီ mode တစ်ခုလုံးကိုပြောင်းလိုက်တော့မှ design အစ်စ်ကိုပြောင်းထုတ်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ကြတော့ software ကိုသုံးပြီးတော့အစ်စ်ပြန်လုပ်လိုက်တာပါကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ 3D printer တွေကိုတက်ထုနဲ့အသေးချာပုံဖော်ပြလုပ်ထားတာကြောင့်ပစ္စည်းအလေအလွန်လည်းမရှိသလိုခင်ဗျားအနေနဲ့ပုံစံအစ်စ်တစ်ခုလိုချင်တယ်ဆိုရင်လည်းကျွန်တော်တို့ဘက်ကအဲ့ဒါကိုရပ်ပိုင်းအတွင်းမှာပဲအစ်စ်တစ်ခုလုပ်ပေးလို့ရတယ်ဗျSinga 21လို့အမည်ပေးထားတဲ့သူတို့ထုတ်ထားတဲ့ကားဆိုရင်လဲ Time Magazine ရဲ့2023ခုနှစ်အတွင်းအကောင်းဆုံးတီထွင်ဖန်တီးမှုတွေထဲကတစ်ခုအဖြစ်သတ်မှတ်ခံခဲ့ရပါသေးတယ်။ကားပိုင်ရှင် Singa ကတော့ဒီကားဟာစွမ်းအားမြင့်တဲ့ Hybrid Engine အမျိုးအစားကိုအသုံးပြုထားပြီးတော့မြင်းကောင်ရီ1400နီးပါးကိုထုတ်လုပ်နိုင်စမ်းရှိတယ်လို့ဆိုပါတယ်။ This car symbolizes ဒီကားကတော့ဗျာလူကိုယ်တိုင်ကွန်ပျူတာ Analog Stick နဲ့လုံးဝစမ်းသစ်ထုတ်လုပ်ထားတဲ့ကားဖြစ်ပြီးတော့ကုန်ကျန်းနဲ့စွမ်းရည်လောင်စာအသုံးပြုတာကလည်းနည်းပါးလာကြောင်းတဘာဝနဲ့လည်းပို့ပြီးတော့သားသားဖြစ်တယ်လို့ကဘာကြီးကလည်းအပြောင်းလဲတစ်ခုအနေနဲ့သင်္ကေတပြတဲ့ကားဖြစ်ပါလေ Singa အနေနဲ့ကတော့သူ့ကားတွေကိုစက်ရုံသုံးကာဗွန်ဓာတ်ငွေ့ထုတ်လုပ်မှုလျှော့ချပေးထားတယ်လို့ဒေတာတွင်ကအခြားသောစက်ရုံတွေအတွက်ကိုလည်း Singa ရဲ့ကားပုံစံတွေနဲ့စက်ပစ္စည်းအစိတ်ပိုင်းတွေကိုလိုအပ်တယ်လို့စိတ်ကြိုက်ပြောင်းလဲဖန်တီးထုတ်လုပ်ခွင့်ပြုထားကြောင်းပါတယ်ခင်ဗျာ